ပါရှင်တင်ကြရေးချန်နယ်လေးကနေပြန်လေးကြိုဆိုလိုက်ပါတယ်ရှင်ဒီနေ့မှာတော့ပထမတန်းမြန်မာစာရေးတဲ့ကနေအီအီအီဆိုတဲ့တရားမြအကြောင်းကိုလေ့လာမှာဖြစ်ပါတယ်ကဲဒါဆိုရင်သင်ခန်းစာလေးကိုဆက်ပြီးကြည့်လိုက်ကြရအောင်ပါရှင်โอเคပါကဲပထမဆုံးအနေနဲ့ဘာအခရာလေးကိုအစာသွေးမလဲဆိုရင်ကဲခုရေးပြမယ်ကဲဒါဘာအခရာလေးလဲ สาลงหุเตอะริสาลงนี่กูบลูตันถั่วเลยสะหุเตสะโหลอตันถั่วเตอะด้วยอิอิอินตระเนียมาดีสะဆိုတဲ့အခရာလေးကိုထည့်လိုက်တော့ဘယ်လိုဖတ်မလဲဆိုရင်စီစီစီဘယ်လိုဖတ်မလဲစီစီစီဘယ်လိုဖတ်မှာလဲစီစီစီရမလာတော့တမီတို့ကြီးโอเคဒါဆိုရင်ဒီ စီစီစီတရာအခရာပါတရာပါတယ်စကလုံးဝဟာလေးတွေကိုလေးလာသွားမယ်ဆက်ပြီးတော့เนาะโอเคကဲဒီမှာဆိုရင်ပထမဆုံးပုံလေးကြီးလိုက်ရအောင်ပထမဆုံးလေးမှာပစ္စည်းလေးဘယ်လိုစီထားလဲဟုတ်တာပေါ့ညီနေအောင်စီထားတယ်ဟုတ်တယ်အဲ့ဒါကိုဘယ်လိုပြောမလဲဆိုရင်ညီညီစီလို့ပြောမယ်ဘယ်လိုဖတ်မလဲညီညီစီလို့ဖတ်မယ်ဘယ်လိုပြောမလဲ ညီညီစီဟုတ်တာပေါ့ကဲနောက်ထပ်တစ်ပုံကြည့်လိုက်ရအောင်ဒီမှာပါလေးလေအဲစမ်းချောင်းလေးဟုတ်တယ်စမ်းချောင်းလေးထဲမှာရေတွေပါဖြစ်နေလေစီးနေတယ်ဟုတ်တယ်အဲ့ဒါကိုရေစီလို့ပြောမယ်ဘယ်လိုပြောမလဲရေစီဘယ်လိုပြောမလဲရေစီအမလီတော်လိုက်တာတာဟုတ်သမီးတို့ကဟုတ်တယ်နောက်ထပ်တစ်ခုကြည့်ရအောင်ဒီမှာဆိုရင်မမလေးကဘယ်ဟိုထောက်ပြနေလဲသူ့လည်းညှို့လေးနဲ့ ဘယ်ဟိုထောက်ပြနေလဲဟုတ်တာပေါ့သူ့ရဲ့မျက်စိကိုထောက်ပြနေတာဟုတ်တယ်အဲ့ဒါကိုဘယ်လိုဖတ်လဲမျက်စိမျက်စိမျက်စိတော်လိုက်တာကဲဒါဆိုရင်နောက်ထပ်တစ်ပုံကြည့်ရအောင်တာဟုတ်သမီးတို့ရေနောက်ထပ်ပုံလေးကဘာပုံလေးလဲအဲကြောင်ပုံလေးဟုတ်တာပေါ့တာဟုတ်သမီးတို့အိမ်မှာကြောင်လေးကိုချစ်စနိုးလေးနဲ့ဘယ်လိုခေါ်လဲဩဟုတ်တယ်ပူစီလို့ခေါ်တယ်ဘယ်လိုခေါ်လဲ ပူစီဟုတ်တယ်ဖတ်တော့ဘယ်လိုဖတ်မလဲဘယ်လိုပြောမလဲပူစီလို့ပြောမယ်โอเคဒါဆိုရင်ရမလားတာဟုတ်သမီးတို့ရေဒီတော်လိုက်တာနောက်ထပ်တစ်ခုတော့ရအောင်ကဲဒီတစ်ခါကြာရင်ပထမဘာလဲလဲဆိုရင်ခုနလေးကစီစီစီဆိုတဲ့တရပါတယ်စာချောင်းလေးကိုလေးလာမယ်ကဲဒီမှာကားပါလေကားရေကားလေးဘာပုံလေးလဲကားပုံလေးဟုတ်တယ်ကားမှာဘလူးလေးစီးနေလဲဟုတ်တယ်အဲ့ဒါလေးကိုပြောမယ်ဆိုရင် မမကားစီလာသည်ဘယ်လိုဖတ်မလဲမမကားစီလာသည်ဘယ်လိုဖတ်မလဲမမကားစီလာသည်ရမယ်နော်โอเคကဲဒုတိယပုံလေးကြည့်ရအောင်ဘာလုပ်နေလဲဒုတိယပုံလေးကကြည့်ပါဦးဘာလေးကိုစီးနေလဲဟုတ်တာပေါ့ညီညီမြင်းစီသည်ညီညီမြင်းစီသည်ညီညီမြင်းစီသည်ရမလား okay နောက်တဲ့ပုံလေးကြည့်ရအောင်ဒါဘာပုံကြီးလဲကြည့်ပါဦးယထာဟုတ်တာပေါ့ယထာပုံကြီးကဲအဲ့ဒါဒီမှာဘေးကစာကြောင်းလေးပြောတယ်ဒီမှာဘာပါယထာစီလာဤအဲဒါကြောင့်မလို့ဘာပါယထာစီလာဤဘာပါယထာစီလာဤလို့ပြောမယ်ရမလားတာဟုတ်သမီးတို့ရေ okay လိမ်မာလိုက်တာတာဟုတ်သမီးတို့ကဒီတစ်ခါကျရင်ဘာအခရာလေးနဲ့ လေးလာမလဲဆိုရင်ကြည့်မယ် ချက်ရေးလိုက်တဲ့အခရာလေးကဘာအခရာလေးဖြစ်မလဲကြည့်နော်တချေနောက်ကနေတခါတူလေးနဲ့ချက်ဘာအခရာလေးလဲစလေဟုတ်တာပေါ့စလေကိုဘလို့အတန်ထွက်လဲစအဲစအဲသူကစဒါဆိုအီအီအီဆိုတဲ့တရနေရာမှာဒီစကိုအတွန်းလိုက်တော့စစီစီဘလို့ဖတ်မလဲစစီစီ ရှာမလာတာဟုတ်သမီးတို့ရေကဲဒါဆိုရင်နောက်ထပ်တစ်ခုကြည့်ရအောင်ဒီမှာဘာသီးလေးတွေလဲဘာသီးလေးတွေလို့ထင်လဲအာဇီဒီဟုတ်တာပေါ့ဇီဒီအဲ့ဒါဒီမှာဖတ်မယ်ဇီဒီဘယ်လိုပြောမလဲဇီဒီဇီဒီโอเคတော်လိုက်တာတာဟုတ်သမီးတို့ကြည့်လိုက်ကြရအောင်ဘာပုံလေးလဲဒီမှာဆိုပါလေးလဲ နန်းစီအေးဟုတ်တာပေါ့နန်းစီဟုတ်တာပေါ့စီတွေဟုတ်တယ်အဲ့ဒါကိုဘာလို့ဖတ်မှာလဲဆိုရင်ဒီမှာခုနလေးကတရအခရာလေးဖြစ်တဲ့ဘာနဲ့တော့
C C C ဒါဆိုရင်ရမလားသားဦးသမီးတို့ရေကဲတစ်ခေါက်ပြန်ဖိုက်ပေးပါဦးဒါလေးကိုဆိုဘယ်လိုဖတ်မလဲစီမီဟုတ်တယ်ဇီတီစီရမလားသားဦးသမီးတို့ရေကဲဒါဆိုရင်စီစီစီပါတဲ့စကားလုံးစာချောင်းလေးတွေကိုလေးလာကြည့်ရအောင်ဆက်ပြီးတော့နော်ကဲဒီမှာဆိုရင်စီမီဝါဝါစီစီမီဝါဝါဘယ်လိုဖတ်မှာလဲစီမီဝါဝါโอเคဟုတ်တယ်အဲနောက်ကြတော့ဒီမှာမမလေးပါလုံနေလဲဆိုရင်မမစီဒီစာဒီအဲဆိုတော့မမစီဒီစာဒီဘယ်လိုဖတ်မှာလဲမမစီဒီစာဒီโอเคနောက်ထပ်ဒီကဒီပုံလေးကိုကြည့်မယ်ဘာတုံးကြီးလဲဟောအသားတော့ဟုတ်တာပေါ့အသားတော့ကြီးမှာဘာတွေဒီမှာဆိုရင်ဝါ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 ရေးဘာတွေလို့ကြည့်မလို့အစီရေအားကြောင့်မလို့ဟလာဘယ်လိုဖတ်မှာလဲအစီမဆဘယ်လိုဖတ်မလဲအစီမဆရမလားသားတို့တမီးတို့ရေကဲဒါဆိုရင်တစ်ခေါက်ပြန်ဖတ်ကြည့်ရအောင်စီမီဝါဝါမမစီဒီစာဒီအစီမစားရမလားကဲဒါဆိုရင်နောက်ထပ်အခရာလေးတစ်ခုကိုဆက်ပြီးတော့လေ့လာကြရအောင်ကဲအခုလေ့လာမယ့်အခရာလေးကဘာလေးလဲဆိုရင်ဒီမှာရေးပြမယ်နော်ဆရာမရေးပြမယ်ဒါလေးကဘာလေးလဲတာဝန်းဘူးဟုတ်တာပေါ့တာဝန်းဘူးကိုဘယ်လိုတန်းထွက်လဲတအေးဟုတ်တယ်တဒါဆိုရင်အီအီအီဆိုတဲ့တရနေရာမှာတဆိုတဲ့အခရာလေးကိုအစားသွင်းလိုက်တော့တီတီတီဘလို့ဖတ်မယ်တီတီတီလို့ဖတ်မယ်ရမလားဘလို့ဖတ်မယ်တီတီတီလို့ဖတ်မယ်ရမယ်နော်ဒါဆိုရင်တီတီတီတရပါတယ်စကလုံးဩဝါဒလေးတွေနဲ့စာကြောင်းလေးတွေကိုဆက်ပြီးတော့လေ့လာမယ်ဒဲကြည့်ရအောင်ဒါဆိုရင်ဒီမှာကြည့်မယ်ဒီပုံလေးကိုကြည့်ရအောင်ဒီပုံလေးကိုအရင်ကြည့်ရအောင်ဘာလို့နေကြတယ်ထင်လဲတော်ဘောစကားတွေပြောနေကြတယ်ရေနေကြတယ်ဟုတ်တယ်အဲ့ဒါကိုဘလို့ပြောလဲဘလို့ဖတ်လဲဆိုရင်ဟဲ့လားအဲချွတ်ချွတ်နွဲ့နွဲ့တီတီတာတာလေးတွေပြောတယ်အဲအဲ့ဒါလေးတွေပြောတီတီတာတာတီတီတာတာတီတီတာတာရေရေမောမောပြုံးပြုံးရွှေရွှေရှိတာလေးကိုတီတီတာတာလို့ချက်စနိုးလေးနဲ့ပြောမယ်တီတီတာတာဘလို့ပြောမယ်တီတီတာတာရမလားသားတို့တမီးတို့ရေကဲနောက်ထပ်တပုံကိုလေ့လာကြည့်ရအောင်ဒါဆိုရင်နောက်နေလဲဘာလုပ်နေလဲဟုတ်တယ်တီးနေတာဟုတ်တာပေါ့ခေါင်းခေါက်နေအေးဟုတ်တယ်ခေါက်တယ်လို့မပြောတော့ဘူးအဲ့ဒါကိုဘယ်လိုဖတ်မလဲစာလို့ဖတ်မယ်ဆိုရင်မတီးရလို့ဖတ်စာလို့ဖတ်မယ်ဆိုရင်ဘယ်လိုဖတ်မလဲဆိုရင်မတီးရလို့ဖတ်မယ်မတီးရဘာလို့ရမတီးရမတီးရโอเคရမယ်နော်ကဲနောက်ထပ်တပုံကိုလေ့လာကြည့်ရအောင်နောက်ထပ်တပုံကကြတော့သားတို့တမီးတို့ဘယ်နေရာတွေမှာမြင်ဘူးလဲစဉ်းစားကြည့်မယ်ဘယ်နေရာတွေမှာမြင်ဘူးလဲဒီပုံလေးကကြတော့ဘယ်နေရာတွေမှာမြင်ဘူးလဲဟုတ်တယ်လမ်းတွေမှာမြင်ဘူးတယ်ဟုတ်တယ်ရွာတွေဒီမှာမြင်ဘူးတယ်ဟုတ်လားဟုတ်တယ်အဲ့ဒါလေးကအဲ့ဒီလက္ခဏာလေးကိုမြင်နေဒီကဲဒီလိုပုံလေးကိုမြင်လိုက်ပြီဆိုရင်ဘယ်လိုဖတ်မှာလဲဆိုရင် the d လို့ဖတ်မယ်ဘယ်လိုဖတ်မလဲ the d the d သတိထားသွားရမယ်သတိထားကိုရမယ်သတိထားစီးရမယ်အဲသတိထားပြီးတော့လောက်ကန်ရမယ်အဲ့လိုလေးပြောချင်တာ the d ရမယ်နော်ကဲဒါဆိုရင်နောက်ထပ်စာကြောင်းလေးတွေကိုဆက်ပြီးတော့လေ့လာရအောင်ကဲနောက်ထပ်စာကြောင်းလေးတွေလေ့လာမယ်ဆိုရင်ပထမဆုံးပုံလေးကိုကြည့်ရအောင်ဘာလုပ်နေကြလဲညီမညီမနှစ်ယောက်ဘာလုပ်နေလဲဟုတ်တာပေါ့သူညီမလေးကိုဖဲ့နေတာဟုတ်တယ်သူညီမလေးကိုဟုတ်တယ်အဲ့ဒါကိုတို့ကစာလို့ဆိုရင်ဘာလို့ဖတ်မလဲဒီဘက်ကရေးထားတဲ့စာလေးကိုဖတ်ကြည့်မယ်ဘလို့ဖတ်မလဲဆိုရင်မမတတိယတီးတဲ့ဟဲ့သူညီမလေးကိုသူ့မမကတတိယတီးတဲ့ဟုတ်တယ်မမတတိယတီးမမတတိယတီးရမလားโอเคအဲဆိုရင်နောက်ထပ်ဒီမှာပုံလေးကိုကြည့်မယ်
ဒီပုံလေးကကြာဘာလုပ်နေတယ်လဲကြည့်ပါဦးတေချာကြည့်ပါဦးဟုတ်တာပေါ့တီးနေကြတာစူနေကြတာဟုတ်တယ်မုံနေအဲ့ဒါကိုတို့ကဘယ်လိုဖတ်မှာလဲဆိုရင်ဟဟ ला အတီးအကပါဤအတီးအကပါဤလို့ပြောအတီးတီးတယ်သူလည်းတီးတယ်ကတယ်သူလည်းကတယ်ဆိုတော့အဲ့ဒါကိုအတီးလည်းပါတယ်အကလည်းပါတယ်လို့စာလို့ပြောမယ်ဥစ္စာကိုအတီးအကပါဤလို့ပြောမယ်အဲ့ဘယ်လိုဖတ်မလဲပြောတာအတီးအကပါဤလို့ပါရမယ်နော်ကဲနောက်ထပ်ကြည့်ရအောင်ကဲဒီမှာဆိုရင်ဘာပုံလေးလဲဒီမှာဆိုရင်ဘာပုံလေးလဲကြည့်မယ်ဘာပုံလေးလဲညီလေးဘာလုပ်နေလို့ဒီမှာညီလေးဘာလုပ်နေလို့ညီလေးဘာလုပ်နေတော့ဟုတ်တာပေါ့ခတာကြီးဒီနေအဲဟုတ်တယ်မှန်နေအဲ့ဒါကိုဘလို့လို့ဆိုရင်တာတာဂီတာတီးဒီဘလို့ဖတ်မယ်တာတာဂီတာดีดีလို့ဖတ်မယ်ဘယ်လိုဖတ်မလဲတာတာဂီတာဒီဒီဒါဆိုရင်ဒီစာနဲ့ဒီစာချောင်းလေးတွေကိုပြန်ပြီးတော့ဖတ်ကြည့်ရအောင်မမသရိယတိမမသရိယတိအတီအကပါဤအတီအကပါဤတာတာဂီတာဒီဒီတာတာဂီတာဒီဒီတာတာဂီတာဒီဒီရမလားတာဟုတ်သမီးတို့ရေအေးလိမ်မာလိုက်ကြတာဒါဆက်သွားမယ်နော်ကဲကြည့်ရအောင်ကဲဒီတစ်ခါရေးလိုက်မယ်ဘာအခရာလေးလဲကြည့်မယ်ဒါလေးကဘာလေးလဲအဲမဟုတ်တယ်မအခရာကိုဘလို့အတန်ထွက်လဲအဲဟုတ်တယ်မလို့ပဲအတန်ထွက်တယ်ဒါဆိုရင်ဤဤဤဆိုတဲ့နေရာမှာမကိုအစားတင်လိုက်တော့ဘလို့ဖတ်မလဲဆိုရင်မီမီမီလို့ဖတ်ဘလို့ဖတ်မလဲမီမီမီဘလို့ဖတ်မယ်မီမီမီလို့ပါရမလားတောင်းသမီးတို့ရေကဲဒါဆိုရင်မီမီမီပါတယ်အဲစကဲလုံးလေးတွေနဲ့စာချောင်းလေးတွေကိုဆက်ပြီးတော့ဒိုလေးလာကြမယ်ကဲပထမဆုံးဆိုရင်ဒီမှာဘာပုံလေးထင်လဲဘာပုံလေးလဲကြည့်ပါဦးဟုတ်တယ်မီရဲ့ထားยถาหีဟုတ်တာဗောยถาหีအဲ့ยถาหีကိုခြာတော့သူကစာလို့ဘလို့ပြောမလဲဆိုရင်ဟဲ့လားမီးရဲ့ထားစီလာပါမီးရဲ့ထားစီလာပါမီးရဲ့ထားစီလာပါလို့ပြောမယ်ရမလားကဲဒါဆိုရင်နောက်ထပ်တစ်ခုကြည့်ရရအောင်နောက်ထပ်တစ်ခုကပါပုံလေးလဲကြည့်ပါဦးမလုပ်နေတာလေဟိုဟုတ်တယ်မီးကွက်ကြီးကိုင်းနေတာဟုတ်တယ်အဲမိကွက်ကြီးကိုင်းနေတယ်အဲ့လိုမျိုးဆိုရင်ဘာလို့ဆိုမီမကစားရမီမကစားရဘာမလို့ရအောင်တော့မီမကစားရဟုတ်တယ်เนาะโอเคဒါဆိုရင်နောက်ထပ်တစ်ခုကြည့်လိုက်ကြရအောင်ကဲဒီမှာဆိုရင်ဘာလုပ်နေကြဘာလုပ်ပါလိမ့်လဲဟုတ်တယ်သူ့ဖေဖေနဲ့ကလေးတားရဲ့သမီးတွေနဲ့ကစားနေတာအဲ့ကြောင့်မလို့ဖေဖေကသူ့ရဲ့တားရဲ့သမီးတွေကိုသမီးတာလာပါတဲ့သမီးတာလာပါလို့ဖတ်မယ်ဘလို့ဖတ်မယ်သမီးတာလာပါဒါဆိုရင်ဒီစာကြောင်းလေးကိုပြန်ဖတ်ကြည့်ရအောင်ပထမစာကြောင်းလေးကိုဘလို့ဖတ်မလဲဆိုရင်မီးရထစီလာပါမီးရထစီလာပါကဲနောက်စာကြောင်းလေးကဘလို့ဖတ်မလဲဆိုရင်မီးမကစားရမီးမကစားရနောက်တစ်ကြောင်းကဘာလို့ဖတ်လဲသမီးตาลาบาตะมีตาลาบายามล่ะโอเคดาสวยนาวถัดตะคู่ลีลาជីอ่ะเดดีตะคาลีลามาเดดีตะคาลีลาเมอัคคยาลีโกជីอ่ะเดยีไลปีปาลีเนญะဟုတ်เดญะโอဘလို့အတန်ထွက်လဲဟုတ်တယ်ညာကိုညာလို့ပဲအတန်ထွက်တယ်ဒါဆိုရင်အဲ့ဒီညာလေးကိုอีอีอีတရနေရာမှာညာကိုအစားသွင်းတော့ညိညီညီလို့ဖတ်မယ်ညီညီညီလို့ဖတ်မယ်ညီညီညီလို့ဖတ်မယ်ဒါဆိုတောင်းအုပ်တမီတို့ရမလားโอเคတော်လိုက်တာကဲညီညီညီပါလေစာကြောင်းလေးကိုဆက်ပြီးလေ့လာမယ်ကဲဒီမှာကြည့်မယ်ပထမဆုံးပုံမှာဆိုကြည့်မယ်အဲမမဟုတ်တယ်ကလေးမလေးတွေကစားနေတာအေးဟုတ်တယ်အဲ့ဒါကိုသူကစာလို့ဘယ်လိုဖတ်မလဲဒီဘက်မှာဆိုညီမကစားနေသည်ပ
ဘယ်လိုဖတ်မလဲညီမကစားနေသည်ညီမကစားနေသည်ရမလားโอเคဒါဆိုရင်နောက်တစ်ခုကြည့်ရအောင်သားဥသမီးတို့ရေကဲဒီမှာကြည့်မယ်ဒါပါကြီးလေဟုတ်တာပေါ့စာအုပ်စီဟုတ်တယ်စာအုပ်စီကိုစာအုပ်ဒီဘယ်လိုထားလဲဟုတ်တယ်ညီညီလေးပဲထားတယ်အဲ့ဒါကိုတို့ကစာလို့ဘလို့ဖတ်မလဲဆိုရင်ညီညီစီထားသည်ညီညီစီထားသည်လို့ဖတ်မှလဲညီညီစီထားသည်ရမလားဝဲဟုတ်တယ်ဒါဆိုရင်နောက်တစ်ခုလေ့လာကြည့်ရအောင်ကဲဒီမှာကြည့်မယ်ဘလို့လေ့လာနေကြလဲဘာလုပ်နေကြလဲဟုတ်တာပေါ့တန်းစီလာနေဟုတ်တာပေါ့အဲ့လိုတန်းစီလာတာကိုဘလို့ပြောမလဲစာလို့ဘလို့ပြောမလဲဆိုရင်ကျန်တာတန်းစီလာတာကိုစာလို့ဘယ်လိုပြောမလဲဆိုရင်ညီညီညာညာလာပါရဲတောက်သမီးတို့မပြောဘူးလားညီညီညာလာခဲ့ကြနော်တယောက်တစ်ပုတ်ကြည့်ထွက်မလာခဲ့နဲ့ဘယ်လိုလာမယ်ပြောတော့ညီညီညာညာလာပါဘယ်လိုဖတ်မလဲညီညီညာညာလာပါဒါဆိုရင်ဒီစာညီမကစားနေသည်ဘယ်လိုဖတ်မလဲညီမကစားနေသည်ဟုတ်တယ်နောက်ထပ်တစ်ခုဖတ်ရအောင်ညီညီစီထားသည်ဘလို့ဖတ်မယ်ညီညီစီထားသည်โอเคဒီမှာဘလို့လာနေရလဲဆိုရင်ညီညီညာညာလာပါလို့ပြောမယ်ညီညီညာညာလာပါညီညီညာညာလာပါရမယ်နော်ကဲဒါဆိုရင်နောက်ထပ်တစ်ခုလေ့လာကြည့်ရအောင်သားဥသမီးတို့ရေကဲဒီတစ်ခါလေ့လာမယ်အခရာလေးကိုကြည့်ရအောင်ရေးပြမယ်နော်ဘာအခရာလေးလဲနာငယ်ဟုတ်တယ်နာငယ်ကိုဘလို့တန်ထွက်လဲဘလို့ဖတ်လဲနာငယ်ကိုဘလို့ဖတ်လဲနာဟုတ်တယ်နာလည်းဖတ်တယ်ဒါဆိုဣဣဣဆိုတဲ့တရနေရာမှာနာကိုထည့်လိုက်တော့နိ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 လို့ဖတ်ဘလို့ဖတ်မယ်နိနိနိလို့ဒါဆိုရင်နိနိနိပါတယ်စကလုံးလေးတွေစာချောင်းလေးတွေကိုလေ့လာချရအောင်ကဲကြည့်ရအောင်ဒီမှာဆိုပထမအဆုံးပုံလေးရပါပုံလေးလေတီလာဟုတ်တယ်ပဝါလေးဟုတ်တယ်ပဝါလေးကိုဘလို့ပဝါလေးရပါအောင်လေးလေအဲဟုတ်တယ်အနီလေးဟုတ်တာပေါ့အနီရောင်လေးဟုတ်တယ်အဲ့ဒါကြောင့်မလို့ဖတ်တော့ကြတော့ဒီဘက်မှာဘလို့ဖတ်မလဲဆိုရင်ဖတ်တော့ဘလို့ဖတ်မလဲဆိုရင်ဤပဝါကအနီပါဘလို့ဖတ်မလဲဤပဝါကအနီပါဤပဝါကအနီပါရမယ်နော်ကဲဒါဆိုရင်နောက်ထပ်တစ်ပုံကြည့်ရအောင်နောက်ထပ်တစ်ပုံဒီမှာဆိုဘာပပိုင်းလဲဟုတ်တယ်ကာကြီးနဲ့ဟုတ်တယ်ကာကြီးနဲ့ဒါဆိုအဲ့လိုကာကြီးနဲ့ဆိုတို့ဘယ်တွေသွားလဲဟုတ်တယ်ဖျားဖူးသွားတယ်ဟုတ်တာပေါ့အလဲပတ်သွားတယ်အေးအဲ့ဒါကိုစာနဲ့ဆိုရင်ဘယ်လိုပြောမလဲဆိုဤခยีနီးသလားတို့အဲ့ဒါခီးသွားတာမဟုတ်ဘူးလားအဲ့ဒါကြောင့်မလို့ဤခยีနီးသလားဤခยีနီးသလားရမယ်နော်ကဲနောက်ထပ်တစ်ကြောင်းကိုလေ့လာကြည့်ရအောင်ကဲဒီမှာပါလေးလေဒီမှာပါပုံလေးလေဟုတ်တယ်ကလေးလေးကိုခေါ်နေတာအဲအဲ့ဒါကိုဘယ်လိုပြောမလဲဆိုရင်စာလို့အနီးအနာလာပါအနီးအနာလာပါဘလို့ဖတ်မယ်အနီးအနာလာပါရမယ်နော်ဒါဆိုရင်ဒီစာကြောင်း၃ကြောင်းလေးကိုပြန်ပြီးတော့လေ့လာကြည့်ရအောင်ဒါဆိုရင်ဒီစာကြောင်း၃ကြောင်းလေးကိုပြန်ပြီးတော့ဖတ်ကြည့်ရအောင်ဤပဝါကအနီးပါဤပဝါကအနီးပါဤခยีနီးသလားဤခยีနီးသလားနောက်တစ်ပုံကကြတော့အနီးအနာလာပါအနီအနာလာပါချမလာသားဟုတ်သမီးတို့ရေအစသားဟုတ်သမီးတို့ရမယ်လို့ဒီကြဲမျောနေပါတယ်အဲနောက်ထပ်တစ်ခုလေးလာကြည့်ရအောင်ကဲဒီတစ်ခါလေးလာမယ်အခရာလေးကပါအခရာလေးလဲဆိုရင်ကြည့်မယ်ပါလေးလေဟုတ်တယ်ပါစာပါစာကိုဘလို့တန်ထွက်ဘလို့ဖတ်ရလဲပါစာကိုဘလို့ဖတ်ရလဲပဟုတ်တယ်ပဒါဆိုရင်ee ee ဆိုတဲ့တရနေရာမှာဒီပါလေးကိုအစားသွင်းလိုက်တော့ပီပီပီဘယ်လိုဖတ်မလဲပီ
ปีปีบลูพัดไหมปีปีปียามละดาวตะมีรู้ยิถ้าสมมุติปีปีปีตะราปาเรซาจองนี่โดเสร็จพี่รอลีลายาอาแกจีอ่ะอ๋อถ้าสมมุติปฐมซ้องปုံนี่มาบาลงนี่จ๋าเลยဟုတ်တာပေါ့စဖတ်နေကြတယ်အဲ့လိုစဖတ်တာကိုဘယ်လိုပြောဘယ်လိုပြောလို့ရလဲဘယ်လိုဖတ်မလဲဆိုရင်ပီပီတာတာဖတ်ပါအဲ sorry ပါကဲဒါဆိုရင်ပထမဆုံးပုံလေးကြည့်ရအောင်မလုပ်နေကြလဲဟောဟုတ်တာပေါ့စဖတ်နေတယ်စဖတ်ရင်ဘယ်လိုဖတ်မလဲစဖတ်ရင်ဘယ်လိုဖတ်မလဲဆိုတော့ပီပီတာတာဖတ်ပါပီပီတာတာဖတ်ပါပီပီတာတာဖတ်ပါရမလားโอเคဒါဆိုရင်နောက်ထပ်တစ်ခုကိုကြည့်ရအောင်နောက်ထပ်တစ်ခုကဘာပုံလေးလဲဘာပုံလေးလဲကြည့်ပါဦးဟုတ်တာပေါ့ကားတွေပြီးနေတာထပ်နေဟုတ်တယ်ကားတွေပြီးနေတာထပ်နေဟုတ်တယ်အဲ့ဒါကိုဒီမှာတို့ကစာပလို့ရေးမယ်လို့ဆိုကားပြီးနေသည်ကားပြီးနေသည်ကားပြီးနေသည်ရမလားတောက်သမီးတို့ရေးဒါဆိုဒီစာကြောင်းနှစ်ကြောင်းကိုပြန်ပြီးတော့ဖတ်ကြည့်ရအောင်อีอีอีตระเนี่ยมาปะสุดะอักขระนี้โกแท้ไล่တော့ปิปีปีဖြစ်သွားတယ်ဟေးปีปีตะตะผัดပါกาปิနေดีရမလားဒါဆိုရင်တာဟုတ်တမီတို့ရမြင်တာဟုတ်တမီတို့ဖတ်တတ်မယ်ตระရင်เนี่ยဘီอักขระရင်เนี่ยတွဲတဲ့အခါမှာဖွဲ့ရမယ်အတန်အတွက်ဒီစာချောင်းလေးတွေကိုလေးစာချောင်းလေးတွေကိုเนี่ยဖတ်တတ်သွားမယ်လို့ဒီချဲမျောလင်းပါတယ်ဒီချဲရဲ့ဗီဒီယိုလေးကိုအစကနေအဆုံးထိကြည့်ပေးတဲ့အတွက်ကျေးဇူးအများကြီးတင်ပါတယ်ရှင်ဒီချဲရဲ့ဗီဒီယိုလေးရအကျိုးတစုံတရာရရှိသွားမယ်လို့လည်းမျောလင်းမိပါတယ်ကောက်သမီးတို့ဒီချဲရဲ့ channel လေးကို like and subscribe လေးလုပ်ပြီးတော့ share ပေးဖို့လည်းမမေ့နဲ့နော်ကျေးဇူးများကြီးတင်ပါတယ်ရှင်နောက်ဗီဒီယိုလေးမှာပြန်လည်ဆုံတွေ့ကြပါစို့ကွယ်